သူတော်စင်သူတော်မြတ်ထူးခြားတဲ့အရည်ချင်းရှိတဲ့ပုဂ္ဂိုလ်တွေကိုလည်းရှင်တဲ့နှလုံးထဲမှာအညစ်အကြေးတွေကင်းစင်သည့်အတွက်ကြောင့်စိတ်ဓာတ်ဖြူစင်တန်ရှင်းတဲ့ပုဂ္ဂိုလ်တွေကိုလည်းရည်ညွှန်းပြီးတော့နာတကလို့သုံးတဲ့စကားလုံးရှိတယ်အဲ့တော့စင်ကြယ်တန်ရှင်းမြည်တဲ့ပုဂ္ဂိုလ်ဆိုတဲ့အဓိပ္ပာယ်နဲ့ဒီပုဂ္ဂိုလ်မြတ်ကိုနာမည်ပေးထားတာဖြစ်တယ်သူကတော့ရာဇဂိုမြို့မှာပြမနာလူမျိုးတယောက်အနေနဲ့လူဘဝရောက်ရှိလာတာဖြစ်တယ်ဒီမတိုင်ခင်ကသူဘာတွေကုသိုလ်လုပ်ခဲ့တယ်ဆိုတာကိုတော့မှတ်တမ်းအနေနဲ့ဖော်ပြထားတာမရှိဘူးသို့တော့ပုရိမဗုဒ္ဓေသူကတာဓိကာရောလို့ရှင်းပြရတဲ့လက်ထက်သို့မဟုတ်သူတော်ကောင်းတွေနဲ့ဆုံစည်းတဲ့အချိန်မှာအဓိကာရဆိုတဲ့ထူးခြားတဲ့ကုသိုလ်ကောင်းမှုတစ်ခုကိုတော့လုပ်ခဲ့တာဖြစ်တယ်အဲ့ဒီလုပ်ခဲ့သည့်အတွက်ကြောင့်တမန်ပုဂ္ဂိုလ်မျိုးမဟုတ်ဘဲနဲ့ထူးခြားတဲ့အရည်ချင်းရှိတဲ့ပုဂ္ဂိုလ်တူဖြစ်ကောရမမြတ်စွာဘုရားပွင့်တော်မူတဲ့အချိန်မှာရာဇဂိုမြို့မှာလူလာဖြစ်တာဖြစ်တယ်ပေါ့အဲ့ဒါလို့လူလာဖြစ်တဲ့အချိန်မှာပြမနာလူမျိုးတွေဟာအသက်48နှစ်ထိအောင်အိမ်အောင်မပြုတ်ကြရဘူးဝေရကျမ်းတွေကိုသင်ကြရတာဖြစ်တယ်ဆိုလိုတာကကျောင်းသားဘဝနဲ့အသက်48နှစ်ထိအောင်နေရမယ်ဒါပြမနာလူမျိုးတွေသတ်မှတ်ထားတဲ့အချက်ပေါ့နော်ဒီကနေ့ခေတ်မှာတော့ဒီလောက်ထိအောင်ပညာသင်တာတော့မရှိဘူးအရွယ်ရောက်တဲ့အချိန်ကစပြီးတော့48နှစ်အသက်48နှစ်ထိအောင်ပြမနာတွေတတ်သိတိုက်တဲ့ဝေရကျမ်းတွေကိုတတ်ကျွမ်းသည့်ထိအောင်လေ့လာသင်ယူကြပညာဆုံးပြီဆိုရင်အိမ်တော်ပြုမယ်ဆိုရင်မိဘတွေကအခုလိုပညာစုံတဲ့ပုဂ္ဂိုလ်ကိုတမက်အနေနဲ့ရွေးချယ်ဖို့ဟာအစဉ်သင်းဖြစ်နေကြသမီးရှင်တွေကအစဉ်သင်းဖြစ်တစ်ချိန်တုန်းကမြန်မာနိုင်ငံမှာလည်းပဲအင်္ဂလိပ်လက်ထက်BAပွဲရတို့ဒီလိုပွဲရတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်စာရီထဲမှာဖတ်ဖို့ရသမီးရှင်တွေဝိုင်းဝိုင်းလဲနေတယ်လို့ပြောကြတယ်အဲ့ဒါလိုပဲရှေးခေတ်ကလည်းပဲ48နှစ်ပြည့်သည့်ထိအောင်ပညာသင်လို့အောင်မြင်သွားတဲ့ပြမနာလူတယောက်ကိုသမီးရှင်တွေကသူတို့သမီးနဲ့အိမ်တော်ရသားချပေးဖို့စောင့်ဆိုင်နေကြတာဖြစ်တယ်အဲ့ဒီမှာသူတို့လူမျိုးရဲ့ထုံတန်းစင်လာအရပြမစာရိခထောစဝနပတောစဘိက္ခုတိဆိုတယ်သူတို့ကျင့်စဉ်400ပထမအိမ်တော်မပြုဘဲနဲ့စသင်ရတာ48နှစ်ပြည့်လို့အိမ်တော်ပြုလို့တဲ့စိတ်မရှိဘူးဆိုရင်တော်တဲ့သွားယသိဝတ်မိပူဇော်တဲ့ယသိလုပ်ပြီးတော့ပြမပြည့်ရောက်ချောင်းအကျင့်ကိုကျင့်ကြံကြုတ်ကိုအထောက်ရတယ်အဲ့ဒါလို့မဟုတ်ဘဲနဲ့အိမ်တော်ပြုခြင်းတယ်ဆိုရင်ဂဟထအိမ်တော်ပြုမယ်အိမ်တော်ပြုပြီးပြန်တော့လည်းပဲမျိုးဆက်မပြတ်စေရအောင်သာသမီတူထွန်းကားတယ်ဆိုတဲ့အချိန်မှာတောထွက်ပြီးတော့ယသိဝကြပြန်တယ်ဒါပြမနာလူမျိုးတွေရဲ့ထုံတန်းစင်လာလို့ဆိုလို့ရပေါ့နော်အဲ့ဒီလိုလှုပ်ထည်ရှိတယ်ပေါ့အခုဒီနာတကဆိုတဲ့မျိုးသားဟာလည်းပဲ48နှစ်ထိအောင်ပညာသင်ကြားပြီးသူလည်းပဲအိမ်တော်မပြုတ်ပဲနဲ့တောထွက်ပြီးယသိဘဝနဲ့မိပူဇော်တဲ့မိနတ်ပူဇော်တဲ့အလုပ်ကိုလုပ်တယ်ပေါ့မိနတ်ကိုပူဇော်တယ်ဆိုတာသူတို့ရဲ့ယုံကြည်ချက်အရာမိဆိုတာစွမ်းတတ္တိရှိတယ်
မကောင်းတာတွေကိုလောင်မြိုက်ပြစ်နိုင်တယ်အလင်းရောင်တောက်ပါတယ်အဲ့ဒီမီးကိုမီးထဲမှာထောပတ်တူစီတို့လောင်းထည့်ပြီးမီးတော့ကြည့်အောင်လုပ်ပြီးမန္တန်ဆုပ်တယ်ဆိုလို့ရှိရင်ကောင်းကင်ဘုံကမြမကြီးကိုပူဇော်ပတ်သရာရောက်လို့အခိဟုတ်တာလို့ခေါ်တယ်မိပူဇော်တဲ့ကုသိုလ်ကောင်းမှုကြောင့်သူတို့ဟာမြမပြေရောက်နိုင်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့ရှည်စူးချက်နဲ့မိပူဇော်တဲ့အလုပ်ကိုလုပ်တာမိပူဇော်တဲ့မီတင်းကုန်းလို့ခေါ်တဲ့အရာသူတို့မှာတော့အခိတာလာလို့ပါဠိလိုခေါ်တယ်အဲ့ဒီအခိတာလာကိုမြမပြေမှာမီတင်းကုန်းလို့ပြန်လေးရှိတော့လေမိနတ်ကိုပူဇော်တယ်ဆိုလို့ရှိရင်မိနတ်ကုန်းလို့ဘာသာပြန်လို့ရှိရင်ပို့ပြီးတော့အထိပ္ပယ်ပေါ်လွင်တယ်ပေါ့အဲ့ဒီလိုကုသိုလ်ကောင်းမှုတွေပြုသူဟာတော်ထဲမှာယသိအဖြစ်နေထိုင်တဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကသဗ္ဗညုတဉာဏ်ကိုယ်ရဲ့ကိုဖြန့်ကျက်ပြီးတော့ကြည့်လိုက်တယ်ဘယ်ပုဂ္ဂိုလ်ဟာကျွတ်တန်းဝင်ဖို့အနေထားရှိတယ်လဲဆိုတာကြည့်လိုက်တော့မြတ်စွာဘုရားရဲ့ဉာဏ်တော်ထဲမှာမိပူဇော်နေတဲ့ဒီနာတကဆိုတဲ့ယသိကြီးကိုတွေ့ရတယ်နာတကဆိုတဲ့ယသိကြီးဟာအသိပညာထက်မြက်တယ်သို့သောမြတ်စွာဘုရားစီကအမှန်တရားကိုမကြားနိုင်ရဘူးဆိုလို့ရှိရင်သူတို့ရိုးရာမိပူဇော်တဲ့အလုပ်လုပ်ပြီးပြမပြေသွားဖို့ပဲဥတည်ချက်နဲ့လမ်းဆုံးအောင်လိုက်မှာပဲဖြစ်တယ်ပေါ့မြတ်စွာဘုရားအဆုံးမရလိုက်ပဲဆိုရင်သူလမ်းကြောင်းပြောင်းပြီးတော့ရှင်တွေကကိလေသာတွေဖယ်ရှားပြစ်ပြီးတဲ့အခါမှာယန္တာအဖြစ်နဲ့ပြိဋိဘံပြုနိုင်တဲ့အနေထားပါရမီလုံလောက်တဲ့အနေထားကိုမြတ်စွာဘုရားမြင်တော်မူတဲ့အခါမှာဒီသူ့ရဲ့အတ္တမလို့ခေါ်တဲ့တရားကျင့်တဲ့ယသိကြောင်းကိုမြတ်စွာဘုရားကြွသွားတော်မူတယ်အဲ့ဒါလို့ကြွသွားတာဟာတရက်မကဘူးနေ့စဉ်ဆက်တိုက်3ရက်လုံးလုံးကြွ3ရက်လုံးလုံးကြွတဲ့အခါမှာကြွတိုင်းအဲ့ဒီနာတကယသိကမြတ်စွာဘုရားကိုမေတ္တာစိတ်နဲ့သူ့မှာရှိတဲ့တတိဝလံအာဟာရသူကဘာကိုအဓိကစားတယ်လဲလို့ဆိုရင်ဆံချမ်းကိုစားတာပေါ့ကျိတ်ဆံလို့ခေါ်တယ်အဲ့ဒီစဘာချမ်းကိုစားလို့ရှိတော့သူရှိတဲ့သူစားတဲ့အစာကိုမြတ်စွာဘုရားကိုနေ့စဉ်ဆက်ကတ်တယ်3ရက်တိတိမြတ်စွာဘုရားကလည်းသူစားတဲ့အစာချမ်းကိုဖုံးပေးပြီး4ရက်မြောက်ကြွတဲ့အခါမှာရသေးကြီးကအာနာတယ်ပေါ့လေမြတ်စွာဘုရားဟာမင်းမျိုးမင်းတွေကလာခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်ချမ်းသာကြွယ်ဝတဲ့မိသားစုကလာခဲ့တာဖြစ်တယ်စာပေကျမ်းကနေမှဆိုမဲ့ဆိုရင်မြတ်စွာဘုရားရဲ့မိသားစုမှာအိမ်ရှင်တွေမပြောနဲ့အိမ်မှာအလုံးလုံးတဲ့ပုဂ္ဂိုလ်တွေတောင်မှတလေးတံပေါက်ထမင်းမျိုးကိုကျွေးတာဖြစ်တယ်အခုလိုဆံညာဆိုတာမင်းသားဘဝကစားခဲ့တဲ့အနေထားမရှိဘူးဟိမောတတောင်ချေမှာကြွယ်ဝချမ်းသာတဲ့မြို့ယူဟိမောတတောင်မှာတလေးစပါးတွေပေါရောက်တဲ့ဒေသမှာနေတဲ့ပုဂ္ဂိုလ်ဆိုတော့ဆိုလိုတာဆံကောင်းစားတဲ့ပုဂ္ဂိုလ်တွေပေါ့ဆံကောင်းစားတဲ့ပုဂ္ဂိုလ်ကျမ်းမေဆိုတဲ့ဆံကိုချက်ပြုတ်ပြီးတော့ကျွေးတဲ့အခါမှာရသေးကြီးက3ရက်တိုင်နဲ့မြတ်စွာဘုရားဖုံးမိတာကိုကြည့်ပြီးတော့စိတ်ထဲမှာအာဒုအာနာဖြစ်တယ်ပေါ့အာဒုအာနာဖြစ်တယ်သို့တော့4ရက်မြောက်နေ့မှာ
မြတ်စွာဘုရားကအစာနဲ့ပတ်သက်ပြီးတော့ဘာပြောလဲလို့ဆိုရင်ရတာနဲ့ကျင့်တတ်တာကိုတန်တောတလို့ခေါ်တယ်တန်တောတဆိုတာကိုယ်မှရှိတာလေးနဲ့ကျင့်တတ်တယ်ဘာရတာလေးစပြီးတော့တင့်တယ်ရောင်ရဲနိုင်တာသူတော်ကောင်းတို့ရဲ့အရည်ချင်းတစ်ခုပဲအဲ့ဒီသူတော်ကောင်းတွေရဲ့အရည်ချင်းဖြစ်လို့မြတ်စွာဘုရားလောက်ကောင်းတဲ့သူတော်ကောင်းဆိုတာလည်းမရှိဘူးအဲ့တော့သူတော်ကောင်းတွေရဲ့အရည်ချင်းကိုအပြည့်အဝကျင့်သုံးရရောက်သည့်အတွက်ကြောင့်မြတ်စွာဘုရားဟာဘာနဲ့ပဲဖြစ်ဖြစ်မြတ်တာနိုင်တယ်ရောင်ရဲနိုင်တယ်ဆိုတဲ့စိတ်နေသဘောထားကိုချင်းတရားရှိပြီးသားပုဂ္ဂိုလ်အဲ့ဒီတန်တောတဆိုတာရှိတာနဲ့ကျင့်တယ်လောကလူတွေကရှိတာနဲ့မကျင့်တတ်ဘူးရှိတာကတစ်ခုကြိုက်တာကတခြားဒီလိုဖြစ်နေတတ်တယ်အဲ့လိုဖြစ်နေတဲ့အခါမှာရှိတာနဲ့မကျင့်တတ်လို့မရှိတာရှာကြတဲ့အခါမှာပြဿနာတွေတက်ကြပြန်တယ်ပေါ့အေးသူတော်စင်သူတော်မြတ်တွေကတော့တန်တောတတောတဆိုတာနှစ်သက်တာကျင့်တတ်တာတန်ဆိုတာရှိတာဘာရှိကိုယ်မှရှိတာနဲ့ကျင့်တတ်သွားတယ်ကျင့်တတ်နိုင်တယ်မြတ်တတ်နိုင်တယ်ဆိုတဲ့ဂုဏ်နဲ့အဲ့ဒီဂုဏ်ရဲ့ကျေးဇူးတရားကိုမြတ်စွာဘုရားကစတင်သူ့ကိုဟောကြားတယ်အဲ့ဒီလိုသူတော်ကောင်းတရားသူတော်ကောင်းရဲ့ဂုဏ်ဤချင်းတွေကိုစတင်ဟောပြောလိုက်တဲ့အခါအာယုံပြုနားထောင်ရင်ကနေပြီးတော့သူဟာသောတပန်ဖြစ်သွားတယ်အသိပညာထက်မြက်တဲ့ပုဂ္ဂိုလ်တွေဆိုတရားဓမ္မနဲ့ပတ်သက်ပြီးတော့အမှန်မြင်သွားခြင်းနဲ့တန်တရားကင်းခြင်းပဲဖြစ်တယ်သောတပန်ဖြစ်တယ်ဆိုတာလွယ်မနေတဲ့အတွေးတွေလွယ်မနေတဲ့အမြင်တွေပျောက်ကင်းသွားပြီးတော့မင်္ဂနဲ့အမြင်ကိုရရှိသွားခြင်းနဲ့နိဗ္ဗာန်ရဲ့အကြောင်းလမ်းကောင်းပေါ်မှာတန်တရားကင်းစင်ခြင်းပဲဖြစ်တယ်ပေါ့အဲ့ဒါကိုပဲဒိဋ္ဌိဝိသိကိစ္စပယ်တယ်လို့ပြောတာအဲ့ဒါလို့သောတာပန်လို့ခေါ်တယ်မဂ္ဂင်လမ်းကြောင်းတွေကိုရောက်သွားတဲ့အနေအထားမျိုးရောက်တဲ့အခါမှာသူနေ့စဉ်လှုပ်ဆောင်နေတဲ့အလုပ်တွေကိုဆွန့်လွတ်လိုက်တယ်ဆွန့်လွတ်လိုက်ပြီးတော့မြတ်စွာဘုရားထံတပည့်ခံပြီးတော့ရဟန်းဝတ်တယ်ပေါ့ဓမ္မလမ်းကြောင်းအမှန်ဆိုတော့သိရှိသွားပြီမြတ်စွာဘုရားထံတပည့်ခံပြီးတော့ယဟန်ပြုတဲ့အခါမြတ်စွာဘုရားကဝိပဿနာတရားအထုပ်ပေါ်အထုပ်နည်းသောတပန်ဖြစ်ပြီးတဲ့နောက်မှလည်းပဲတဂရကံဖြစ်ဖို့ဝိပဿနာတရားပဲအထောက်အထားဖြစ်တယ်တဂရကံဖြစ်ပြီးအနာဂံဖြစ်ဖို့လည်းပဲဝိပဿနာတရားပဲအထောက်အထားဖြစ်တယ်အနာဂံဖြစ်ပြီးတဲ့နောက်ယဟန္တာဖြစ်ဖို့ဆိုတာလေဝိပဿနာတရားပဲအထောက်အထားဖြစ်တယ်ဝိပဿနာတရားရဲ့ level degree ချင်းကကွဲပြားခြားနာတယ်လို့ဆိုလိုတယ်သောတပန်ဖြစ်စေနိုင်တဲ့ဝိပဿနာတရားတဲ့တဂရကံဖြစ်စေနိုင်တဲ့ဝိပဿနာတရားကအဆင့်မြင့်သွားတယ်ပေါ့ဒီလိုဆိုလိုတာပေါ့အလုံးမလေးပါးဟာသူ့ဝိပဿနာနဲ့သူ့လမ်းကြောင်းနဲ့သူတက်ကြတယ်နောက်ဆုံးမှာမြတ်စွာဘုရားထံတရားဓမ္မကျင့်ကြံကြုတ်ကိုအထောက်ရင်ကနေပြီးမြတ်စွာဘုရားလမ်းနိလညံပြတဲ့ဝိပဿနာကျင့်စဉ်ကိုကျင့်ကြံကြုတ်ကိုအထောက်လိုက်တာနောက်ဆုံးမှယဟန္တာကြီးဖြစ်သွားတယ်လို့ယဟန္တာဖြစ်သွားတော့လည်းပဲတော်ထဲမှာပဲနေလက်ဆက်ပြီးတော့နေတယ်ရေသိဘဝတော်ကနေတဲ့နေရာမှာပဲဆက်လက်ပြီးတောเจ้าမှာပဲနေထိုင်တယ်လို့ဆိုတယ်အဲ့ဒါလို့နေထိုင်လူစရာဟာဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဖရာယဟန္တာအပါဝင်လူရဲ့ခန္ဓာကိုယ်ဆိုတာဟာကံစိတ်ဥဒုအာရလို့ဆိုတဲ့အကြောင်း၄ပါးပေါ်မှာမိတီးနေရတာဖြစ်တယ်ခန္ဓာကိုယ်ရထားတဲ့ပုဂ္ဂိုလ်တိုင်းဟာလည်းပဲအနေနဲ့အများယောဂဝေဒနာဆိုတာရှိကြတယ်ရှင်ဘာကုလတို့လိုထူးခြားတဲ့ပုဂ္ဂိုလ်မျိုးကြီးတွေကြတော့ယောဂမဖြစ်တာလည်းရှိတယ်ဒါအလွန်ထူးခြားတဲ့ပုဂ္ဂိုလ်များသောအားဖြင့်ခန္ဓာကိုယ်ရထားလို့ရှိရင်ခန္ဓာဒုက္ခလို့ခေါ်တယ်ယောဂဝေဒနာတွေနဲ့ကြုံတွေ့ရတာဖြစ်တယ်
အဲ့လိုယောဂဝိရဏတွေနဲ့တရက်တော့တောထဲမှာနေထိုင်ရနေပြီဘာယောဂသူနှိမ့်ဆက်တယ်လဲဆိုရင်လေနာယောဂနှိမ့်ဆက်လာတယ်လူတွေမှာယောဂဖြစ်တာအကြောင်း၈မျိုးရှိတယ်လေကြောင့်လည်းယောဂဖြစ်တယ်တီးကြေကြောင့်လည်းယောဂဖြစ်တယ်တလိပ်ကြောင့်လည်းယောဂဖြစ်တယ်လေတီးကြေတလိပ်ဆိုပြီးအဲ့ဒီသုံးခုပေါင်းစပ်ပြီးခြင်းကြောင့်လည်းရောထွေးလာတဲ့အကြောင်းတရားကြောင့်လည်းပဲယောဂဖြစ်တယ်လေကြောင့်ဖြစ်တာ32မျိုးတီးကြေကြောင့်ဖြစ်တာ32မျိုးတလိပ်ကြောင့်ဖြစ်တာ32မျိုးအဲ့ဒါကို96ပါးသောယောဂဝေဒနာလို့ခေါ်တယ်ယောဂဝေဒနာဖြစ်ခြင်းကြောင့်ကလေတီးကြေတလိပ်တစ်မျိုးစီအပြင်အဲ့ဒီသုံးခုပေါင်းစပ်ပြီးတော့ယောဂဖြစ်စေတာကြတော့တဏှိပါဒလို့ခေါ်တယ်လေတီးကြေတလိပ်အလုံးပေါင်းစပ်ပြီးတော့ယောဂဖြစ်တယ်နောက်တစ်ခုကဥတုဝိပရိနာမဥရုဖောက်ပြန်လို့အပူအေးဥရုဖောက်ပြန်လို့လည်းယောဂဖြစ်တယ်ရှင်းတော့ကဥရုပြောင်းယောဂဖြစ်တယ်ဆိုတာဆောင်းတွေမိုးဥရုပြောင်းရင်ယောဂဖြစ်တယ်ဒီကနေ့တစ်ခုမှာမှတ်သားဖို့သတိထားဖို့လိုအပ်တာဘာလို့ဆိုလို့ရှိရင်ဒီကနေ့ခေတ်မှာအေယာကွန်နေသုံးတဲ့အတွက်ကြောင့်တနေ့တည်းတနာရီအတွင်းမှာပဲဥရုပေါက်ပြန်တာရှိတယ်နော်အပူရဲလာအေယာကွန်နဲ့ဝင်အပူနဲ့အေးဆန့်ကျင်ယောဂဖြစ်တယ်အေယာကွန်နဲ့နေပြီးတော့အပူရဲထွက်တဲ့ယောဂဖြစ်တယ်အဲ့ဒီယောဂသေလောက်တဲ့ယောဂမျိုးတွေဖြစ်တယ်ဒါတတိထားဖို့ပြောတာနော်အပူရဲလာပြီးတော့အေးရဲချက်ချင်းဝင်လိုက်ရင်ယောဂဖြစ်သွားတယ်အဲ့ဒါဥတုဝိပရိနာမစာယောဂလို့ခေါ်တယ်အေးရဲကနေအပူထွက်တယ်ခဏခေတ်ဆိုလို့ရှိရင်ကားထဲမှာအေယာကွန်ဖွင့်ထားတယ်အခန်းထဲမှာအေယာကွန်ဖွင့်ထားအေယာကွန်ကြောင့်အသက်ဆုံးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်ဒါကြောင့်မို့ဒါတွေလည်းတတိထားရမယ့်အရာတွေဖြစ်တယ်ရေနဲ့ပတ်သက်လာတဲ့အခါမှာလည်းပဲအလွန်အေးလွန်းတဲ့ရေကိုတောက်ရင်လည်းယောဂဖြစ်တယ်လူတွေရဲ့အာကောင်းမှာအာယုံကြောကြီးရှိတယ်အဲ့ဒီအာယုံကြောကြီးအေးပတ်သွားလို့ရှိရင်နှလုံးကအလုံးမလုံးဘူးအဲ့မှလည်းသိတယ်ဒါကြောင့်မို့ဒီကနေ့ခေတ်မှာအပူတွေကလာရေခဲရေတောက်သိတယ်ဆိုတာအဲ့ဒါဟောဥတုဝိပရိနာမဥတုဖောက်ပြန်ပြောင်းလဲသွားသည့်အတွက်ကြောင့်ယောဂဝေဒနာဖြစ်တတ်တယ်ဆိုတဲ့ရှင်းတော့ကတော့ဆောင်းတွေမိုးအပြောင်းအကူမှဖြစ်တာဒီကနေ့ကတော့ဆောင်းထဲမှာလည်းဖြစ်မှာပဲຫນွေထဲမှာလည်းဖြစ်နိုင်တယ်အဲ့ဒီဥတုပြောင်းဖို့တောင်မဆိုနိုင်တော့ဘူးဒီကနေ့ခေတ်ကတော့ဥတုကကိုယ်အိမ်ထဲမှာနေတာထိုင်တာကိုယ်เจ้าမှာနေတာထိုင်တာအနေထိုင်မတက်ရုံနဲ့ယောဂဝေဒနာဖြစ်နိုင်တယ်ဆိုတာတတိထားဖို့လိုတယ်နော်တတိထားဖို့လို2010ခုနှစ်ကရန်ကုန်တို့မန္တလေးတို့မြို့ကြီးတွေမှာတောတွေမှာလည်းရှိမှာပေါ့ရာသီဥတုကအလွန်ပူပြင်းတဲ့အခါမှာပူရာမခံနိုင်လို့ရေအေးတစ်ပက်တည်းနဲ့ခုတ်ပိုးကိုဆွတ်တဲ့တက်စီမောင်းသမားတွေဟာမိပိုက်မှာတင်သေးနေတယ်ဆိုတာရှိတယ်နော်အပူနဲ့အေးဆန့်ကျင်ပဲဖြစ်သွားတယ်အဲ့ဒါအထူးသတိထားဖို့လိုအပ်တဲ့ယောဂဖြစ်ခြင်းအကြောင်းတစ်ခုပဲဥတုဝိပရိနာမနောက်တစ်ခုကတော့ဝိသမပရိဟာရစလို့ခေါ်တယ်အကြာကြီးထိုင်နေအကြာကြီးမတက်ရနေတယ်အကြာကြီးအိပ်တယ်ဆိုတဲ့ဣရိယာပုမြတ်တအောင်မနေပဲနဲ့အဲ့လိုနေလို့ရှိရင်ယောဂဝေဒနာတွေဖြစ်လာနိုင်တယ်တဲ့အောပက်ကမိကတဲ့နောက်တစ်ခုကတော့ကိုယ့်ရဲ့လုံလယောဂကြောင့်ဖြစ်စေသူတစ်ပါးရဲ့လုံလယောဂဖြစ်စေထိခိုက်ဒဏ်ရာရပြီးယောဂဖြစ်တာလည်းရှိတယ်နောက်ဆုံးတစ်ခုကတော့ကမ္မဝိပါကစကံကြောင့်ဖြစ်တဲ့ယောဂဆိုတာအဲ့လိုအကြောင်း၈မျိုးကြောင့်ဖြစ်တဲ့ယောဂတွေအခုဒီနာတကဆိုတဲ့
ယန္နာမထေရမြတ်မှာလေကြောင့်ဖြစ်တဲ့ယောဂကိုသူခံစားအဲ့ဒါလိုယောဂဝေဒနာခံစားပြီးတော့နေရတဲ့အခါမှာမြတ်စွာဘုရားကသိတယ်ယောဂဖြစ်နေတယ်ဆိုတာကိုသိလို့မြတ်စွာဘုရားဆိုတာဉာဏ်တော်ကြီးနဲ့ကြည့်ပြီးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုဒုက္ခမြောက်ရောက်အောင်ကဲတင်မှုအမြဲတမ်းစောင့်ကြည့်တဲ့သဘောရှိတယ်ပေါ့ဒီလိုယောဂဝေဒနာတွေဖြစ်နေတာကိုမြတ်စွာဘုရားသိတဲ့အခါမှာသူ့ရဲ့သင်္ကန်းကြောင်းရှိတဲ့စီကိုမြတ်စွာဘုရားကြွလာတယ်ကြွလာပြီးတော့လူမမမေးတဲ့သဘောမျိုးမေးတာနော်ဝါဒရောခာဖိနိတောတွန်ဝိဟရံကာနနေဝနေတောအုပ်ကြီးထဲမှာလေနာယောဂနှိပ်စက်ပြီးတော့နေထိုင်ရတာဖြစ်တယ်ပဝိဒခောစရိလူခေတောကြီးထဲမှာနေတယ်ဆိုတော့ဆွမ်းကယောဂလည်းဝေးတယ်အလုံးကိုဝေးလန့်ကောင်းတာရဖို့ဆိုတာတောထဲမှာလည်းအစာအာဟာရနဲ့ပတ်သက်ပြီးလွန်ခက်တယ်စားရတဲ့အစာတွေကလည်းပဲလူခ6သွေ့နေတဲ့အစာတွေအစီရောစာနေပါတဲ့အစာဖြစ်တာကလေနာယောဂစားရတာကအစာချမ်းတွေအဲ့ဒါလို့ဆုံးကရွာနဲ့ဝေးလံတီခေါင်တောတောင်ရဲ့အခြေအနေတွေမှာကျန်တဲ့အစာတွေကိုစားနေရတဲ့အနေထားယုံမျိုးမှာတဲ့ယောဂဝေဒနာတွေခုလိုလေနာယောဂဖြစ်နေပြီဆိုရင်ကထံဘိက္ခုကရိတတိယဟန်မင်းဘယ်လိုလုပ်ပလဲမြတ်စွာဘုရားကအခုလိုတောထဲမှာလေနာယောဂဖြစ်ရင်မင်းဘယ်လိုလုပ်မလဲတယောက်တည်းပြုစုမဲ့လူလည်းမရှိဘူးယောဂဝေဒနာတွေဖြစ်နေတယ်ဘယ်လိုလုပ်မလဲလို့အကျဉ်းတရားနဲ့မြတ်စွာဘုရားကမေးမြန်းတာအဲ့ဒီမြတ်စွာဘုရားမေးတဲ့မေးခွန်းလေးကိုပဲသူကမကြာခဏပြန်ပြောပြတယ်ဘုရားကအဲ့ဒီလိုမေးတော့သူဘာပြန်ဖြေသလဲဆိုတာကိုလေနောက်ပိုင်းမှာပြန်ပြောပြတာပေါ့နော်အဲ့တော့အနေထိုင်အစားတော့ကအလွန်ချမ်းပေမဲ့လို့သူပြန်ဖြေတဲ့စကားလေးကိုကြည့်မယ်ဆိုပိတိဒုခေနဝိပုလေနပရိတဝါနသမုဒ္ဒယံနေမကောင်းတယ်မသားလေနာယောဂဆွဲကပ်နေတဲ့သူခန္ဓာကိုယ်ကြီးကိုတဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ပိတိဒုက္ခစွမ်းအားနဲ့ကြီးမားတဲ့ပိဋိဒုက္ခစွမ်းအားနဲ့ဆွဖြန်းထားမယ်ဆိုအနေထိုင်ကတော့မတမကျန်တယ်ဒုက္ခနာကိုကြီးကိုယောဂဝေဒနာတွေဘလို့ပဲဖြစ်နေနေစိတ်ကိုတော့ထိုယောဂဝေဒနာနောက်ကိုမလိုက်စေပဲနဲ့จินဝန္တာတဲ့ပိဋိဒုက္ခတွေနဲ့လွှမ်းမိုးပြီးတော့ထားလိုက်တယ်လူခံပြီးအဘိတံမွန်တော်ဝေရိတမိကလည်းနေဘလောက်ပဲကျန်တဲ့အစာစားရအဲ့ဒါတွေကိုဂရုမစိုက်တော့ဘူးတပည့်တော်ဟာပိဋိဒုက္ခနဲ့ခန္ဓာကိုယ်ကြီးပေါ်မှာနှမျိုးရှိတယ်နော်ဆင်းရဲဒုက္ခကလည်းပဲနှမျိုးရှိတယ်ချမ်းသာဒုက္ခကလည်းနှမျိုးရှိတယ်လောကလူတွေဟာဆိုပါစို့ဝေဒနာကိုခွဲခြားပြောတဲ့အခါမှာဆင်းရဲဒုက္ခကိုဒုက္ခဒေါမနတလို့သူတို့ခွဲတယ်ဒုက္ခကြတော့ဒုက္ခဒေါမနတလို့ခွဲတယ်ဆိုလိုတာကကာယိကဒုက္ခသည်ဒုက္ခစေတသိကဒုက္ခသည်ဒေါမနတဒုက္ခဘာထူးလဲလို့ဆိုတဲ့အခါမှာကာယိကဒုက္ခဆိုတာခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့မခံနိုင်လောက်အောင်ကြိုက်ခဲနာကျင်တဲ့
ဆင်းရဲဒုက္ခမျိုးကကာယကဒုက္ခလို့ခေါ်တယ်အဲ့ဒီကာယကဒုက္ခဆိုတာဘယ်သူမှရှောင်လို့မရဘူးဖះလည်းရှောင်လို့မရဘူးယဟန္တာလည်းရှောင်လို့မရဘူးသမ္မာပုထုဇဉ်ပုဂ္ဂိုလ်တွေကြတော့ခန္ဓာကိုယ်ကနာကျင်ဒုက္ခရောက်လာပြီဆိုရင်ဘယ်ထိအောင်ကူးဆက်သွားတော့ဆိုစိတ်ထိအောင်ကူးဆက်သွားပြီစိတ်ပါဆင်းရဲသွားကြကိုယ်ဆင်းရဲတော့စိတ်ဆင်းရဲသွားတယ်နော်ကိုယ်ဆင်းရဲလို့စိတ်ဆင်းရဲကိုယ်ဆင်းရဲတာကဒုက္ခစိတ်ဆင်းရဲတာကဒေါမနတနှစ်ခုစလုံးကူးဆက်သွားအဲ့တော့တမ္မာပုထုဇဉ်ပုဂ္ဂိုလ်တွေကကိုယ်ဆင်းရဲမှုကိုအကြောင်းပြုပြီးစိတ်ဆင်းရဲသည့်အတွက်ကြောင့်ကိုယ်ဆင်းရဲတာကများတန်တစ်ချက်ဆူးတာနဲ့တူတယ်အဲ့ဒီမှာထပ်ပြီးတော့စိတ်ဆင်းရဲသွားတာကများတန်နောက်တစ်ချက်ထပ်ဆူးတာနဲ့တူတယ်ဆူးနှချောင်းဒုက္ခနှစ်ခုပူးပြီးတော့နှိစ္စခံရတဲ့သဘောမျိုးရောက်သွားအေးယန္နာပုဂ္ဂိုလ်တွေကြတော့ခန္ဓာကိုယ်မှာဖြစ်တဲ့ဒုက္ခဆိုတာရှောင်လွှဲလို့မရသည့်အတွက်ကြောင့်ကိုယ်ဆင်းရဲမှုတော့ခံသို့တော့ငါမှဖြစ်ရလေခြင်းဆိုတဲ့စိတ်ဆင်းရဲမှုကမကူးဆက်ဘူးအခုနာတကမထေမြတ်ကပြောနေတာအဲ့ဒီရှောက်နေတာအဲ့ဒီအထိပ္ပယ်ပဲသူခန္ဓာကိုယ်ကတော့ဒုက္ခဖြစ်နေမှန်ပါတယ်တဲ့ဒါပေမဲ့စိတ်ထဲကတရားဓမ္မနှလုံးသွင်းသို့မဟုတ်ဇံဝင်စားပြီးတော့ချီနူးဝမ်းသာတဲ့စိတ်နဲ့ခန္ဓာကိုယ်ရဲ့ကာယကဒုက္ခကိုသူဟာလက်လျူရှုထားနိုင်တယ်လို့ဆိုလို့တယ်ပေါ့စိတ်ကချမ်းသာနေတယ်လူတွေမှာကလူတွေဘလောက်နေကောင်းစိတ်ဆင်းရဲစရာတွေ့ပြန်လို့ရှိရင်လည်းစိတ်ဆင်းရဲမှုကိုအကြောင်းပြုပြီးတော့ခန္ဓာကိုယ်ပါနေမကောင်းဖြစ်တယ်နော်ပုံလဲသွားအဲ့ဒါကြောင့်မို့နှစ်ခုခွဲမှတ်ရမှာကာယကဒုက္ခစေတသိကဒုက္ခကာယကဒုက္ခဆိုတာခန္ဓာကိုယ်ကရုပ်ခန္ဓာကိုယ်ကြီးကရုပ် body ကြီးကစပြီးဖြစ်တာစေတသိကဒုက္ခဆိုတာ body ကစဖြစ်တာမဟုတ်ဘူး mind ကစဖြစ်တာစိတ်ထဲမှာဖြစ်တယ်လူကတော့နေကောင်းနေတယ်ဥပမာတစ်ခုကြည့်လေတကယ်ချင်းအပေါင်းအသင်းနေနဲ့ပျော်ပွဲစားနေတယ်တဝဝတဟာဟာရည်နေတယ်အဲ့ဒါလိုရည်နေတဲ့အချိန်မှာအေးမင်းတို့အိမ်မှာမင်းတို့ဆွေမျိုးမိဘတူသိဆုံးသွားပြီဆိုတဲ့ရရဲ့အဲ့လူရည်နိုင်သေးလားချက်ချင်းကြီးဒုက္ခရောက်တယ်ဆိုလို့ရှိရင်သူကမရည်နိုင်တော့ဘူးဟောအဲ့ဒါစေတသိကဒုက္ခလို့ခေါ်တယ်လူကတော့ပျော်နေတာပဲပျော်ဝဲစားနေတဲ့အချိန်မှာသတင်းဆိုးတစ်ခုလာပြောလိုက်တာနဲ့တပြိုင်နက်လူဟာညှို့ကြသွားတခါအဲ့ဒါဒေါမနတလို့ခေါ်တယ်အဲ့ဒီလိုအနေထားမျိုးဝမ်းသာတယ်ဆိုတဲ့နေရာမှာလည်းပဲဒီတိုင်းပဲခန္ဓာကိုယ်ကနေထိုင်ကောင်းလို့အစဉ်ပြေးနေတာကကာယကဒုက္ခစိတ်ချမ်းသာလို့ခန္ဓာကိုယ်နေတိုင်းမကောင်းတော့လဲစိတ်ချမ်းသာလို့ကာယကဒုက္ခကိုဖယ်ရှားနိုင်တာကသောမနတလို့အဲ့ဒါလောကလူတွေဟာဒီတိုင်းပဲရှိတယ်နော်တာမန်ပုဂ္ဂိုလ်တွေကြည့်ကိုယ့်ဘကိုယ်စဉ်းစားကြည့်တခါတည်းရန်လူတွေဟာမြို့ထဲမှာကျဉ်ကျက်လို့မြို့ပြင်ထွက်ပြီးလေကောင်းလေသံလေးရာသီဥတုပူတဲ့အချိန်မှာတိရိပ်ဝါရိပ်လေးမှာကန်ဆောင်သွားပြီးတော့လေညင်းလေးခံလဲရလို့ရှိရင်ဟုတ်လားခန္ဓာကိုယ်ကအိတ်တက်ကလေးနဲ့ခြေနှက်သွားပြီးတော့စိတ်ကလည်းပျော်မွေ့သွားတယ်စိတ်ဓာတ်ကလည်းပျော်မွေ့သွားတယ်အဲ့ဒါကာယကဒုက္ခကနေပြီးတော့စေတသိကဒုက္ခသောမနတကိုရတယ်လို့ဆိုလို့အဲ့ဒါလို့မဟုတ်ဘူးလူကတော့ချွေးတွေတန်းနေနဲ့ပင်ပင်ပန်းပန်းအလုံးလုံးနေတယ်ဒါပေမဲ့လို့သူထီပေါက်တယ်ဆိုတဲ့သတင်းကြားလို့ရှိရင်ဘလောက်ပဲပင်ပန်းနာတွေကုန်ပြောက်သွားခန္ဓာကိုယ်ကဘလောက်ပဲပင်ပန်းနေကောင်းတဲ့ကြားလိုက်တာနဲ့တပြိုင်နက်စိတ်ကချမ်းသာသွားရင်ခန္ဓာကိုယ်ရဲ့ဒုက္ခတွေမေ့သွားဒီလိုဆိုလို့ရပေါ့နော်အဲ့ဒါကြောင့်မို့ဒီမထေမြတ်က
သူယောဂဝေဒနာနှိမ့်ဆက်လို့ရုပ်ခန္ဓာကိုယ်ကြီးကအဲ့ရထဲမှာလဲနေရသလောက်ဒုက္ခရောက်နေတာဖြစ်တော့လည်းပဲစိတ်အနေနဲ့ကတော့ပိတိဒုက္ခေနဝိပုလေနာအလုံးကိုအကောင်းတဲ့ပိတိဒုက္ခနဲ့ပရိတဝါနသမုဒ္ဒယံဒုက္ခနာကိုယ်ကြီးကိုလွှမ်းခြုံထားလိုက်တယ်จิตနဲ့အာရနေတဲ့ပိတိဒုက္ခနဲ့လွှမ်းခြုံထားလိုက်သည့်အတွက်ကြောင့်လူခံပိအဘိတံမောတော်ဘလို့နေရအနေထိုင်ဘလို့ပဲရှိဝိရိတမိကာလနေအစာအစာတွေဘလို့ကျမ်းနာစားတော်ထဲမှာသူပြောပါတယ်လို့မြတ်စွာဘုရားကိုလျှောက်တာဖြစ်တယ်ဆက်ပြီးတော့သူကလျှောက်တယ်တပည့်တော်တော်တဲ့ပြောတာဟာဘာကြောင့်လဲလို့ဆိုဘာဝင်တော့တတ္တဘုဇင်ကြီးအတိညာရဲ့အင်္ဂါအကြောင်းချင်းရာတွေဖြစ်တဲ့ဘုဇင်ဆိုတဲ့တရား9မျိုးကိုသူ့ရင်ထဲမှာတိုးတက်နေအောင်လုပ်ထားပါတယ်အဲ့တော့ဘုဇင်9ပါးဆိုတာအလုံးကြောက်ကြတယ်ယောဂဝေဒနာတွေကိုပြောက်ချင်ဘုဇင်ပွားရတယ်လို့ဘုဇင်သုံးနာရာနဲ့ယောဂတက်တာရဲဆိုတာဘုဇင်တရားတွေရင်ထဲနှလုံးထဲဖြစ်မှတက်တာမှာဖြစ်တယ်မြတ်စွာဘုရားကရှင်မကတ္တဗရှမောကလန်တို့တော်ထဲမှာမကြမ်းမှဖြစ်တဲ့အခါဘုဇင်တရားတော့ဟောတဲ့အခါမှာကြမ်းမှသွားကြတယ်မြတ်စွာဘုရားကိုယ်တိုင်လည်းပဲမကြမ်းမှဖြစ်တဲ့အခါမှာရှင်သာရိပုတ္တရာရဲ့ညီတော်ဆုံးနာယဟန်ကိုဘုဇင်တို့ကိုရွတ်ဖတ်စေပြီးတော့နားထောင်ရင်ရင်ထဲမှာဘုဇင်တရားတွေဖြစ်ပေါ်အောင်လို့ကျမ်းမှသွားတယ်မြတ်စွာဘုရားဒါအလုံးသိရှိကြတဲ့အတိုင်းနေမကောင်းထိုင်မသားရင်ဘုဇင်တို့ကိုရွတ်ကြတယ်ဆိုတာတကယ်ကတော့ဘုဇင်တရားဟာရှင်ထဲမှာဖြစ်ပွားလာပြီဆိုရင်ယောဂဝေဒနာတွေကိုယောပါသွားစေတာဘယ်လိုလုပ်ပြီးဘုဇင်တရားကယောဂကိုယောပါစေတယ်လဲလို့အဘိဓမ္မာသဘောအရတည်တည်ချာချာနားလည်ဖို့လိုအပ်တယ်ပေါ့ဘုဇင်9ပါးလို့ဆိုတဲ့နေရာမှာအရေးကြီးဆုံးကိုထိတ်ကစားလိုက်တတိတံဘုဇင်မိမိခန္ဓာကိုယ်ရဲ့အနေအထားတစ်ခုကိုကြည့်လိုက်တယ်စိတ်ဓာတ်ကိုကြည့်လိုက်တယ်အဲ့ဒီစိတ်ဓာတ်ကိုအာယုံစိုက်ပြီးတော့စူးစိုက်နေတာသိနေတာတတိလို့ခေါ်တယ်အဲ့ဒီတတိရှိလာတဲ့အခါမှာလူရဲ့စိတ်ဓာတ်ဟာမြင့်တက်နေတဲ့အခါရှိတယ်ကျဆင်းနေတဲ့အခါရှိတယ်စိတ်ဓာတ်ကျတယ်ဆိုတာရှိတယ်စိတ်ဓာတ်တွေတက်ကြွနေတဲ့အခါရှိတယ်စိတ်ဓာတ်တွေကျဆင်းနေတဲ့အခါရှိတယ်အဲ့တော့ဘုဇင်9ပါးကို3မျိုးစီတတိဖယ်ထားပြီးကျန်တဲ့6မျိုးကိုနှစ်ပိုင်းခွဲလိုက်တယ်ဓမ္မဝိစယဝီရိယပိတိဆိုတာတစ်ပိုင်းပတ္တတိတမာရိဥပေက္ခဆိုတာတစ်ပိုင်းအဲ့လိုနှစ်ပိုင်းခွဲထားပြီးတော့စိတ်ဓာတ်ကျဆင်းလာပြီဆိုလို့ရှိရင်စိတ်ဓာတ်ကတွန့်ဆုတ်လာတယ်ဆိုရင်ဓမ္မဝိစယဝီရိယပိတိဆိုတဲ့ဒီဘုဇင်3ပါးကိုရှင်တဲ့နှလုံးထဲမှာဖြစ်အောင်ကြိုးစားလိုက်တာနဲ့ကြသွားတဲ့စိတ်ဓာတ်ပြန်တက်လာအေးစိတ်ဓာတ်တွေကဒါအတက်နေတယ်ခုခေတ်စကားနဲ့ပြောရင်လမ်းလွန်အားကြီးနေတယ်ဆိုရင်ဘာလို့လမ်းလွန်အားကြီးနေတယ်ဆိုလို့ရှိရင်ငြိမ်စေးတိုက်ကြတာမဟုတ်လားအဲ့ဒီမှာလည်းပဲဘုဇင်9ပါးထဲမှာပတ္တတိငြိမ်ချမ်းသွားတဲ့ပတ္တရိတမောစေတမာတိစိတ်ငြိမ်သွားတဲ့တမာရိတမောစေဥပေက္ခမြတ်မြတ်တရညီမြအောင်ညှိနှိုင်းထားတဲ့ဥပေက္ခတမောစေတို့အဲ့ဒီဘုဇင်3မျိုးကိုတိုးမြင့်ပြီးတော့ပွားလိုက်လို့ရှိရင်တိတ်လန်းဆန်းနေတဲ့စိတ်ဟာရောကျသွားတယ်ငြိမ်သွားတယ်လို့သူတို့ဆိုလို့တယ်အဲ့တော့ဘုဇင်9ပါးကိုယ့်ရင်ထဲမှာဖြစ်တဲ့အခါမှာဘာဖြစ်လို့ကြမ်းမာရတာ
စိတ်ထအားလျော်စွာစိတ်ထကြနေပြီဆိုရင်ဓမ္မဝိဇ္ဇာဝိရိယပိဋိစိတ်ဓာတ်တွေတအားတက်နေတယ်ဆိုလို့ရှိရင်ပတ္တတိတမာတိဥပေက္ခအဲ့ဒီ၃မျိုးနဲ့ပွားလိုက်တဲ့အခါမှာ၃မျိုးစီအလှည့်ကျပွားလိုက်တဲ့အခါမှာလူရဲ့စိတ်အနေထားတည်ငြိမ်တိမှတ်သွားတာဖြစ်တယ်အဲ့ဒါလိုတည်ငြိမ်တိမှတ်သွားတဲ့စိတ်ကရုပ်ကိုဖြစ်စေတယ်ဆိုတော့ဓမ္မဝိဇ္ဇာဆိုတာပညာဝိရိယဆိုတာကြိုးပမ်းအထောက်မှုလုံးလပိဋိဆိုတာစိတ်ထဲမှာကျင့်တဲ့အာရမှုအဲ့ဒီတရားတွေယဉ်နေဖြစ်လာပြီဆိုရင်မကျေနပ်တာတို့စိတ်ပြတ်တာတို့စိတ်ထက်ပြော့တာတို့မစင်စားနိုင်တာခေါင်းကုတ်တာပျောက်သွားဟောပျောက်သွားတယ်စိတ်ဆိုတာသူဖြစ်လာလို့ရှိရင်ရုပ်ကိုဖြစ်စေတယ်စေတစာရုပ်ဆိုတာရုပ်ကိုဖြစ်စေတယ်ဒါကြောင့်မို့စိတ်တစေတသိကာဓမ္မာစိတ်တသမုဋ္ဌာဏနာရူပနာသာဟဇာတပစ္စေနာပစ္စယောပဋ္ဌာန်းနဲ့ဟောပဋ္ဌာန်းကရွတ်တာနေတာအဓိပ္ပာယ်မသိလို့ရှိရင်တော့အဲ့ဒါရာရွတ်ပဲဖြစ်မှာပဲနော်အဲ့တော့လူတွေဟာဘုဇင်ခုနှစ်ပါးကြားနာလို့ကျမ်းမာသွားတယ်ဆိုတာဟာရှင်ထဲမှာဘုဇင်တရားတွေဖြစ်လိုက်တယ်ဖြစ်လိုက်တဲ့ဘုဇင်တရားကကျမ်းမာတဲ့ဆဲလေးတွေကိုထုတ်ပေးတယ်ရုပ်တရားတွေကိုထုတ်လိုက်တယ်ထုတ်လိုက်တဲ့အခါမကျမ်းမာတဲ့လူခန္ဓာကိုယ်မှာရှိတဲ့သွေးသားတွေပေါ့ဆိုပါစို့ခုခေတ်ဝါရနဲ့ပြောရင်လူခန္ဓာကိုယ်ဆဲတွေနဲ့ဖွဲ့စည်းထားတာပေါ့နော်အဲ့ဒီလူခန္ဓာကိုယ်မှာရှိတဲ့ရုပ်မုံရုံမွားတွေအားလုံးကလန်းဆန်းသွားတယ်မကျမ်းမာတဲ့ရုပ်တွေကျမ်းမာသွားတယ်ဟောဒီလိုဆိုလို့အဲ့ဒါကြောင့်ဘုဇင်ကိုယ်တော်ကြားနာတဲ့အခါမှာယောဂပြောက်တယ်ဆိုအဲ့ဒါကိုပြောတာကြားဘူးကြတယ်မို့လားဘုဇင်ခုနှစ်ပါးတွေမကဘူးအရက်ကြိုက်တဲ့အဖိုးကြီးတယောက်အရက်ပြတ်ပြီးတော့တေအံမူးမှုဖြစ်နေတယ်တဲ့နော်အဲ့ဒီတေအံမူးမှုဖြစ်နေတော့အဖိုးကြီးကအသက်ထွက်ခါနေဖြစ်နေမထူပါဘူးသူကြိုက်တာလေးတောက်တော့ပါစေဆိုပါဇက်တဲ့အရက်လေးထည့်ပြီးတဲ့ကထားထိုင်တယ်လို့ကြားတယ်နော်အဲ့ရတဲ့မထနိုင်အောင်လဲနေတဲ့အရက်ကြိုက်တဲ့အဖိုးကြီးကပါဇက်တဲ့အရက်ကလေးရိုက်တော့ထားထိုင်တယ်အဲ့ဒါမျိုးပေါ့နော်တခုထောက်ကုဖြစ်သွားထောက်ကုဖြစ်သွားအဲ့ဒါကြောင့်မို့သူဟာဘလောက်ပဲလေနာယောဂထားပြီးမကြမ်းမမာဖြစ်နေစေကမဟုတ်တဲ့ဘာဝင်တော့တတ္တဘုဇင်ကြီးဘုဇင်ခုနှစ်ပါးစွမ်းအားရှိတဲ့တရားတွေကိုသူကျင်တဲ့နှလုံးထဲမှာတွတ်တက်လာအောင်လုပ်ပါတယ်တဲ့ဣန္ဒရိယာနိပလာနိစ္စရှင်တွေကစိတ်စွမ်းအားလို့ပြောရတဲ့တတ္တဝိရိယတတိသမာဓိပညာတတ္တဆိုတာယုံကြည်မှုဝိရိယဆိုတာမကောင်းတဲ့အရာတွေကိုရှင်းလင်းထုတ်စိတ်ညစ်စိတ်ပုတ်တွေကိုရှင်းထုတ်မှုယဟန္တာကျတော့စိတ်ညစ်စိတ်ယုတ်မရှိသည့်အတွက်ကြောင့်တဘာဝဝင်စားဖို့ရာကြိုးစားတယ်ဝိရိယတတိတရားဓမ္မကိုမြဲမပြတ်တတိရှိတယ်တမာတိစိတ်တည်ငြိမ်တယ်ပညာအမှန်ကန်ကိုဆုံးဖြတ်သိနိုင်စွာရှိတယ်ဆိုတဲ့ဒီစွမ်းအား9ရပ်ဣန္ဒြေ5ပါးဘူ5ပါးနဲ့လေရှင်တဲ့နှလုံးထဲမှာဖြစ်ပေါ်အောင်လို့တော့သူဟာကျမ်းမာလာတယ်လို့သူဆိုတယ်ကျမ်းမာသွားတယ်ဘာဝင်တော့တတ္တဘုဇင်ကြီးဣန္ဒြိယာနိပလာနိစာသာနတောခုံမတမ္ပနောဝိဟရိတံအနာတောစန္တရားတွေထဲမှာရူပဝဆရဇံကကတန်ယုတ်တွေကိုကြည့်ပြီးတော့ရတဲ့ဇာမျိုးဖြစ်တယ်ရုပ်ဆိုတာသိတာထင်ရှားတယ်အရူပဝဆရဇံကြတော့အဲ့ဒါလို့မဟုတ်ဘူးအလွန်သိမ်မွေ့တယ်အဲ့တော့ရူပဝဆရဇံကိုလည်းရတယ်အလွန်သိမ်မွေ့တယ်အရူပဝဆရဇံကိုလည်းသူရတယ်ဆိုလိုတာကတမဘတ်၈ပါးလုံးသူဟာရရှိခဲ့တာဖြစ်တယ်ပေါ့
အဲ့ဒီသမဘတ်၈ပါးကိုအပြန်အလှန်ဝင်စားပြီးတော့ဝိဟရိတံအနာတော်အာသဝတရားတွေဖြစ်မွားဖို့ကင်းပြီးသူဟာတောထဲမှာနေထိုင်မှမယ်လို့မြတ်စွာဘုရားဟောရှောက်ဆိုလိုတာသူ့မှာစိတ်ပူတာတခုမှမရှိဘူးစိတ်ထဲကလူတွေဟာရှုခန္ဓာဒုက္ခရောက်ပြီဆိုရင်စိတ်ကိုကူးဆက်သွားတာများစိတ်ကိုကူးဆက်သွားပြီးအယုတ်ကျိုးပြတ်ဖြစ်ကြတာအဲ့ဒါစိတ်ကိုမကူးဆက်အောင်ဟန်တာထားနိုင်တယ်လို့ဆိုလိုတယ်ဝိပမုတ်တံကိလေသေဟိသုဒ္ဓစိတ်တံအနာဝိလံသူရဲ့စိတ်ဟာတဲ့လောဘဒေါသမောဟစတဲ့ကိလေသာတွေကလုံးဝလွတ်မြောက်ပြီးသုဒ္ဓစိတ်တံဖြူစင်တန်ရှင်းတဲ့စိတ်အနာဝိလနောက်ကျမှုကင်းတဲ့စိတ်အဲ့ဒီစိတ်တွေကိုအဘိနံပစ္စဝခန္တောဝိဟရိတံအနာတော်သူ့ရဲ့ဖြူစင်တန်ရှင်းနေတဲ့ကိလေသာညစ်ကြေးတွေကင်းနေတဲ့စိတ်ကလေးကိုအာယုံပြုတ်ပြီးတော့လည်းပဲသူ့တော်ထဲမှာနေပြောပါတယ်ယောဂဝေဒနာခန္ဓာကိုယ်ကြီးနှိမ့်ဆက်နေတော့လည်းပဲတော်ထဲမှာပဲသူနေပါမယ်လို့ဆိုလိုတယ်အစ္ဆတင်္စဗဟိတာစယေမေဝိစိန်တုအတဝါတပိအတိတာဥစ္စေနာနာသဥပ္ပစ္စရိပုနာသူတည်းယင်ထဲမှာအတွင်းအကြောင်းကြောင့်ဖြစ်တဲ့အတဝါအပြင်အကြောင်းကြောင့်ဖြစ်လာတဲ့အတဝါအဲ့ဒီအတဝါတွေဟာသူ့ယင်ထဲမှာရှိခဲ့တယ်လောဘတွေမောဟတွေမာယွန်းနဲ့အမြင်ဆိုတဲ့ဒိဋ္ဌိတွေသို့မဟုတ်ကိလေသာတရားတွေသူ့ရဲ့ယင်ထဲမှာဖြစ်ခဲ့တယ်တဲ့အဲ့ဒီဖြစ်ခဲ့တဲ့တပ်ပိအတိတာဥစ္စေနာယင်ထဲမှာရှေးရခင်ကဖြစ်ခဲ့တဲ့တွေ့တာမှုတွေမကျေနပ်မှုတွေအားလုံးဟာအကျွင်းမဲ့တွေ့တာမှုတွေမကျေနပ်မှုတွေအားလုံးကိုသူဟာအပြတ်ရှင်းလိုက်နိုင်ပါတယ်တခါရှင်းထားတဲ့ကိလေသာတွေဟာနောက်ထပ်ဘယ်တော့မှပြန်မဖြစ်တော့ဘူးလောဘကိုပယ်ပြီးတဲ့အခါနောက်ထပ်လောဘဆိုတာမလာတော့ဘူးဒေါသဆိုတဲ့အမုန်းတရားကိုတခါရှင်းပြီးနောက်ထပ်ဒေါသဆိုတဲ့အမုန်းတရားသူ့ရင်ထဲမှာမလာတော့ဘူးယဟန္တာဖြစ်သွားပြီဆိုလို့ရှိရင်ရင်ထဲကတွေ့တာမုန်းနေရင်ထဲကအမုန်းနေကိလေသာတွေအားလုံးဟာအပြတ်ဖြတ်ထားပြီးသားဖြစ်တယ်လို့သူဆိုတယ်နောက်ထပ်လည်းပြန်ပြီးတော့ဖြစ်မှာမဟုတ်တော့မြတ်စွာဘုရားကိုသူယဟန္တာဖြစ်တဲ့အကြောင်းလျှောက်ထားနေတဲ့သဘောသူဝိပဿနာကျင့်စဉ်နဲ့သူယဟန္တာဖြစ်နေသည့်အတွက်ကြောင့်ခန္ဓာကိုယ်ပေါ်မှာငဲ့ကွက်မှုဆိုတာမရှိဘူးဘုန်းကြီးတို့ပုထုဇဉ်တရားတွေကြတော့ပုထုဇဉ်ပုဂ္ဂိုလ်တွေကြတော့အေးနေမကောင်းလို့ရှိရင်တော့ဒီကောင်းဂရုစိုက်ရမယ်ဆိုပြီးတော့ခန္ဓာကိုယ်ကိုယူရကြပြုစုကြသက်ရှိဖို့အတွက်မွေးကြယန္တာပုဂ္ဂိုလ်တွေကအဲ့ဒါလိုခန္ဓာကိုယ်ကြီးကိုဂရုစိုက်တာမလုပ်တော့ဘူးသူတို့ခန္ဓာကိုယ်ကြီးဂရုမစိုက်ပြီမဲ့ပြစ်ထားလားလို့ဆိုဒီလိုတော့မဟုတ်ဘူးစိတ်ထဲကမျက်နှာဝေရကောင်းတဲ့နိဗ္ဗာန်ဆိုတဲ့အာယုံကိုအာယုံပြုပြီးတော့နေလိုက်ကြတယ်လို့သူဆိုလို့ဒါကြောင့်ပင်ဆက်ခန္ဓာပရိညာတာဘုန်းကြီးတို့တွေရထားတဲ့ခန္ဓာ၅ပါးရုပ်ခန္ဓာကြီးလို့ဆိုတဲ့မျက်စိနာနာလျှာကာယလူတွေမှာရထားတယ်ရုပ်ခန္ဓာဝေဒနာခန္ဓာလို့ခေါ်တဲ့စိတ်ခံစားမှုတွေသင်္ညက်ခန္ဓာလို့ဆိုတဲ့စိတ်ထဲကမှတ်သားမှုတွေသင်္ခါရခန္ဓာလို့ဆိုတဲ့ကြံတွေးလှုပ်ဆောင်မှုတွေဝိညာဉ်နဲ့ခန္ဓာဆိုတဲ့အသိစိတ်အဲ့ဒီခန္ဓာ၅ပါးလူဆိုတာခန္ဓာ၅ပါးကလွဲလို့ဘာမှမရှိဘူးဘဝတစ်ခုရတယ်ဆိုတာခန္ဓာ၅ပါးရထားခြင်းပဲဖြစ်တယ်ပေါ့အဲ့ဒီခန္ဓာ၅ပါးကိုအသိဉာဏ်နဲ့ရှင်းချင်းကြီးသိပြီးသားဖြစ်တယ်ညာတပရိညာနဲ့သိတဲ့အခါမှာခန္ဓာ၅ပါးဟာငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးတရားလည်းမဟုတ်ဘူး
ခန္ဓာ၅ပါးဟာခန္ဓာ၅ပါးမျှတာဖြစ်တယ်သဘာဝတရားတသက်မျှတာဖြစ်တယ်လို့ญาณပရိညာနဲ့ပိုင်းခြားသိပြီးခန္ဓာ၅ပါးပေါ်မှာမြဲတယ်လို့ထင်တဲ့အထင်လေးချမ်းသာတယ်လို့ထင်တဲ့အထင်လေးကိုယ်ပိုင်တယ်လို့ထင်တဲ့အထင်လေးအားလုံးမှားယွင်းတယ်လို့ဆုံးဖြတ်နိုင်တာတိရဏပရိညာအဲ့ဒါတွေကိုအကျွမ်းမဲ့ဖယ်ရှားလိုက်နိုင်တာကြတော့ဘာဟာနာပရိညာလို့ခန္ဓာ၅ပါးနဲ့ပတ်သက်လာတဲ့အခါမှာရှင်းရှင်းလင်းလင်းပိုင်းပိုင်းခြားခြားသိပြီးသားဖြစ်သွားပြီဘုန်းကြီးတို့တွေကြတော့ခန္ဓာ၅ပါးကိုငါလို့ထင်နေတယ်ငါဟာလို့ထင်နေတယ်မြဲတယ်လို့ထင်နေတတ်တယ်အဲ့တော့ပရိညာနဲ့ဆိုတဲ့အသိဉာဏ်နဲ့ကဝေးကွာနေတယ်အဲ့တော့ယဟန္တာပုဂ္ဂိုလ်တွေဖြစ်သွားပြီဆိုတဲ့အခါမှာခန္ဓာ၅ပါးဟာငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးခန္ဓာ၅ပါးများတာဖြစ်တယ်အဲ့ဒီခန္ဓာ၅ပါးဟာမြဲတယ်ဆိုတာလည်းမရှိဘူးချမ်းသာတယ်ဆိုတာလည်းမရှိဘူးကိုယ်ပိုင်တယ်ဆိုတာလည်းမရှိဘူးဆိုတော့ဆုံးဖြတ်နိုင်စွမ်းရှိတယ်ဆုံးဖြတ်နိုင်စွမ်းရှိသည့်အတွက်ကြောင့်မြဲတယ်လို့ထင်တဲ့နေဆတင်ညာချမ်းသာတယ်လို့ထင်တဲ့ဒုက္ခတင်ညာကိုယ်ပိုင်တယ်လို့ထင်တဲ့အတ္တတင်ညာတွေကိုဖယ်ရှားပြနိုင်တယ်နောက်ဆုံးမှာခန္ဓာ၅ပါးနဲ့ပတ်သက်လာတဲ့တွေ့တာမှုတွေမုန်းတီးမှုတွေလူဆိုတာကောင်းတာတွေ့ရင်ကြိုက်တယ်မကောင်းတာတွေ့ရင်မကြိုက်ဘူးမုန်းတယ်အဲ့ဒီချစ်ချင်းမုန်းခြင်းဆိုတဲ့နှမျိုးလုံးဖယ်ရှားပြလိုက်တယ်ပင်ဆက်ခန္ဓာပရိညာတာခန္ဓာ၅ပါးကိုပိုင်းပိုင်းခြားခြားအသိဉာဏ်နဲ့ဆုံးဖြတ်သိရှိပြီးသားဖြစ်လို့တဲ့တိဋ္ဌန္တိစိဏမူလကအဲ့ဒီခန္ဓာ၅ပါးဟာတခြားဆက်ပြီးတော့မျိုးစေ့တွေနဲ့ပွားဖို့မရှိတော့ဘူးဆိုပါစို့ဥပမာတစ်ခုကြည့်ရတပည့်ကြီးတပည့်အမြင့်ရှင်တန်းနေမယ်ဆိုလို့ရှိရင်ပွင့်ငိမ့်တိုင်းပွင့်လာတယ်ရာသီဥတုလျောက်ပွင့်တယ်ပွင့်ပြီးရင်အသီးသီးတယ်အသီးသီးပြီးရင်အသီးထဲမှာပါတဲ့မျိုးစိတ်လေးတွေကအပင်ပေါက်ပေါက်ဖြစ်လာတယ်တော့ယန္တာဖြစ်သွားလို့ခန္ဓာ၅ပါးကိုငါဟာဆိုတဲ့အတွေးတွေအမှန်မသိမှုဆိုတဲ့အဝိဇ္ဇာအမှန်မသိလို့တွေ့တာမှုဆိုတဲ့တဏှာအဲ့ဒီအမြစ်တွေကိုဖြတ်ပလိုက်ပြီဆိုတဲ့အခါတပည့်ကြီးတပည့်ဟာအမြစ်ပြတ်သွားပြီအပင်ကြီးကတော့မလဲသေးဘူးရှေ့သောမြစ်ကဖြတ်ထားလိုက်ပြီဆိုတဲ့အပင်ကြီးဟာပွင့်ဖို့တီးဖို့မရှိတော့အဲ့ဒါလိုပဲခန္ဓာ၅ပါးကိုငါဟာဆိုတဲ့အတွေးတွေတခုမှမရှိလောဘရာဂနဲ့တွေ့တာမှုတွေဆိုတာမရှိမုန်းတိမှုတွေဆိုတာမရှိအမှန်တရားကိုသိမြင်လို့ခန္ဓာ၅ပါးရဲ့အမြင့်တဖွယ်ဖြစ်တဲ့အဝိဇ္ဇာနဲ့တဏှာကိုဖယ်ရှားပြလိုက်တယ်ဆိုတဲ့ခန္ဓာ၅ပါးကြီးဟာဒီတိုင်းပဲရှိနေတယ်ဆိုပါစို့ဥပမာတစ်ခုပြောရမယ်ဆိုရင်မြတ်စွာဘုရား6နှစ်ပတ်လုံးဘုရားလောင်းဘဝတရားထုတ်တယ်တရားထုတ်ပြီးတဲ့အခါဘောဓိပင်အောက်မှာရွှေဉဏ်တော်သဗ္ဗညုတဉာဏ်တော်ကြီးကိုရတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့ယင်နဲ့နှလုံးထဲမှာရှိလာခဲ့တဲ့ကိလေသာတွေအလုံးကုန်သွားတယ်ကုန်သွားတာကိုကိလေသာပြိဋိနိဗ္ဗာန်လို့ခေါ်တယ်မြတ်စွာဘုရားရဲ့တဏ္ဍာမှာလောဘမရှိတော့ဘူးဒေါသမရှိတော့အလုံးယင်နဲ့ကုန်သွားပြီသို့တော့မြတ်စွာဘုရားရဲ့ရုပ်ခန္ဓာကိုယ်ကြီးနဲ့ကြံတဲ့ကိလေသာမဟုတ်တဲ့နန္တရားတွေရှိနေသေးတယ်အဲ့ဒီမြတ်စွာဘုရားရဲ့ဒီ35နှစ်မှာဘုရားဖြစ်တာ35နှစ်ပြီးတဲ့အခါမှာ45နှစ်ဘုရားဖြစ်နေနေတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့ခန္ဓာကိုယ်ဆိုတာကြီးမှာလောဘဒေါသဆိုတဲ့တဏှာမာနတဏှာအဝိဇ္ဇာတဏှာဆိုတဲ့အမြစ်ကပြတ်ပြီးသားဖြစ်လို့အဲ့ဒီခန္ဓာကိုယ်ကြီးထဲမှာကိလေသာဆိုတာမရှိတော့မရှိတော့လည်းပဲရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တို့ဆိုတဲ့မြတ်စွာဘုရားခန္ဓာကိုယ်ကြီးဟာတတ်တော်80ထိအောင်ရှိနေတယ်အဲ့ဒါကိုတိဋ္ဌန္တိစိဏမူလကအမြင့်ပြတ်ပြီးတော့တီးနေတာနဲ့တူတူပဲရှေ့ဆက်เสียမရှိတော့တတ်တော်80ပြိဋိနိဗ္ဗာန်စံလိုက်တဲ့အခါကျတော့လုံးဝပြတ်တယ်
ရုပ်ခန္ဓာကိုယ်ပါမထားအဲ့ဒါကိုပဲကိရိတာကုန်တဲ့အချိန်ကရတဲ့နိဗ္ဗာန်ကိုတာဥပါရိသေတာနိဗ္ဗာန်လို့ခေါ်တယ်တာဥပါရိသေတာဆိုတာကိရိတာသာကုန်တာကိရိတာရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာကျန်နေသေးတယ်လို့ဆိုလို့အနုပါရိသေတာနိဗ္ဗာန်ဆိုတာကံကိရိတာတို့ရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာပါမကြံတော့ဘူးဘာမှလက်ကျန်မရှိတော့ဘူးလို့သူတို့ဆိုလို့တော့နိဗ္ဗာန်နှမျိုးရည်ညွှန်းတာနော်အဲ့ဒါလို့ဒုက္ခခယောအနုပ္ပတောနတ္ထိဌာနိပုဏ္ဏဘောဒီဒုက္ခခယဆင်းရဲဒုက္ခတွေကိုအဆုံးသတ်စေတာရတ္တမေရတ္တဖို့ပဲဖြစ်တယ်ရတ္တမေဉာဏ်ရလိုက်တာနဲ့ဒုက္ခကိုဖြစ်စေတတ်တဲ့တဏှာအဝိဇ္ဇာအဆုံးသတ်သွားတယ်အဲ့ဒီအဆုံးသတ်သွားသည့်အတွက်ကြောင့်ဒုက္ခလည်းဆုံးသတ်သွားတယ်ဒါကြောင့်ဒုက္ခကိုအဆုံးသတ်ချေမုန်းပြနိုင်တဲ့ရတ္တမေရတ္တဖို့ဆိုတာကိုသူရရှိပြီးနတ္ထိဌာနိပုဏ္ဏဘောယခုအနေထားမှာသူ့မှာနောက်ဘဝဆိုတာမရှိတော့ဘူးလို့မြတ်စွာဘုရားကိုဒီစကလုံးတွေနဲ့ပြန်လဲလျှောက်ထားတာဖြစ်တယ်ပေါ့အဲ့တော့သူပြန်လျှောက်ထားခြင်းအပြင်ပစ္စခန္ဓာပရိညာတာဒိဋ္ဌန္တိစိဏမူလကဒုက္ခခယောအနုပ္ပတောနတ္ထိဌာနိပုဏ္ဏဘောဆိုပြီးယန္နာဖြစ်တဲ့အကြောင်းကိုမြတ်စွာဘုရားသူ့မှာကာယိကဒုက္ခရှိနေတော့လည်းပဲစေတသိကဒုက္ခမရှိတော့ပါဘူးလို့မြတ်စွာဘုရားကိုဝန်ခံပြီးလျှောက်ကြားလိုက်တဲ့စကားပဲဖြစ်တယ်ပေါ့အဲ့ဒီစကားကိုပဲသူ့ဘဝတသက်တာလုံးမှာအမတ်တရားစကားအဖြစ်အခြားယဟန်တွေကိုလည်းပဲမြတ်စွာဘုရားကဒီလိုမေးလို့ဒီလိုဖြေခဲ့တယ်ဆိုတာအမတ်တရားစကားအနေနဲ့နာတကပတိမြတ်ဟာပြောဆိုခဲ့တာဖြစ်တယ်ပေါ့အဲ့ဒီလိုယင်ထဲကအမတ်တရားစကားတွေကိုမြတ်စွာဘုရားလျှောက်ချတယ်လို့သူ့ရဲ့ရရှိထားတဲ့တရားဓမ္မရဲ့အသည့်တွေကိုမတ်တရားစကားဆိုခဲ့တာဖြစ်တယ်ဘုန်းကြီးတို့တွေဟာလေအခုနာတကပတိမြတ်ပြောတယ်လို့ရုပ်ခန္ဓာကိုယ်မှာဘလောက်ပဲဒုက္ခတွေကြုံစိတ်ဓာတ်ကအဲ့ဒီဒုက္ခနောက်မှာလိုက်ပြီးတော့ဖြစ်ရနေခြင်းဆိုတဲ့တောကတွေမဖြစ်အောင်တားဆီးနိုင်ဖို့ဟာအဓိကဖြစ်တယ်။အိုခြင်းဆင်းရဲဆိုတာလည်းကြုံတွေ့ရမှာဖြစ်တယ်။နာခြင်းဆင်းရဲဆိုတာလည်းကြုံတွေ့ရမှာဖြစ်တယ်။သိခြင်းဆင်းရဲဆိုတာလည်းကြုံတွေ့ရမှာဖြစ်တယ်။မြည်သည့်ဆင်းရဲနဲ့ပဲကြုံစိတ်ဓာတ်မဆင်းရဲအောင်တို့တွေကြင်ကြံကြုတ်ကိုအထောက်ကြရမှာဒါဘဝပေးတဲ့သင်္ကန်းစာပဲဖြစ်တယ်ပေါ့။အကယ်၍ကိုယ်စိတ်ဓာတ်ကိုရင့်တန်အောင်မလုံးနိုင်ဘူးဆိုရင်ကိုယ်ဆင်းရဲတဲ့နောက်ကာယိကဒုက္ခနောက်စေတသိကဒုက္ခတွေဟာလိုက်နေမှာပဲဖြစ်တယ်ကိုယ်လည်းဆင်းရဲတယ်စိတ်လည်းဆင်းရဲတယ်ဆိုတဲ့ပုဂ္ဂိုလ်တရားဟာစိတ်ဆင်းရဲမှုကိုအကြောင်းပြုပြီးဖြစ်ပေါ်လာမဲ့ကိလေသာတွေရဲ့လွှမ်းမိုးမှုကြောင့်ကံဆိုးမိုးမောင်ကြပြီးဘဝကူးတောင်ကောင်းနိုင်စရာမရှိဘူးတဲ့ဒါကြောင့်မလို့ကိုယ့်ကိုထိမ့်သိမ့်ဆော့ရှော့နေအောင်ဒီမထေမြတ်ရဲ့အမတ်တရားစကားကိုနိုင်မှတ်သားထားပြီးခန္ဓာကိုယ်ဘလောက်ပဲဒုက္ခရောက်သည်ဖြစ်စေစိတ်ဆင်းရဲမှုမရောက်အောင်တို့တွေကျင့်ကြံကြိုးကိုအထောက်ကြအမှာဖြစ်တယ်လို့ကိုယ်စီတတိရှိပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းကျင့်ကြံကြိုးကိုပွားများအထောက်တော်မူနိုင်ကြပါစေကုန်သတည်း